ယုတ်တန်နှင့်တွဲ၍ဒီနေရာမှာအလုံးလုံးပါတယ်နော်ယုတ်စွာအားနဲ့တွဲပြီးတော့နန္ဒကအလုံးလုံးတယ်အလုံးလုံးတော့မှဘာကိစ္စပြင်းမြောက်တာလို့ကြာကိစ္စပြင်းမြောက်တယ်မြင်ကိစ္စလည်းပြင်းမြောက်တယ်အဲ့ဒီလိုအဟုတ်တကယ်မြင်မှကြားမှနေ့စဉ်နဲ့အမျှမိမိတို့လှုပ်ဆောင်နေတဲ့လူဘဝကိစ္စများကိုဆောင်ရွက်နိုင်တယ်ဟုတ်ပါလားเออไอ้ตะบาวะฤกูเตเตชาจาနှလုံးသွင်းစင်ញင်နိုင်အောင်ဒီပညာကိုသင်ပါတယ်เนาะเออไอ้တော့အခုသိထားရမယ်ချက်ကတဲ့အဓိကအားဖြင့်မြင်ချင်းကြားချင်းနှစ်ခုတို့သည်ပဝန်းကျင်လောကနှင့်ဆက်သွယ်သောကိစ္စနေ့စဉ်လူမှုကိစ္စကိုဆောင်ရွက်ရာတွင်အခြေခံအားဖြင့်ပါဝင်နေသောကိစ္စဒီနှစ်ခုနောက်သုံးခုပါပါတယ်တော့အတွေ့ကိစ္စအနံ့ကိစ္စအရရကိစ္စအဲ့ဒီသုံးခုကဘာလို့တာတော့ဟောဒီယူဘက်ခန္ဓာကိုထောက်ပံ့ရေးစောင့်ရှောက်ရေးအတွေ့ဒီကိစ္စသုံးခုကအလုတ်ပေးလုတ်ပေးနေတာပါတယ်တော့အတွေ့ကိစ္စအနံ့ကိစ္စအရရကိစ္စဒီသုံးခုကဘာကိုလုတ်ပေးနေတာတော့ယူဘက်ခန္ဓာဤအလိုအိုပြည့်အောင်ယူဘက်ခန္ဓာနဲ့ပတ္တိကိစ္စများကိုကာကွယ်ပေးတယ်လိုအပ်ချက်များကိုဖြည့်ဆည်းပေးတယ်အဲ့ဒီ၃ခုကအဲ့ဒီကိစ္စတွေဆောင်ရွက်တယ်နှစ်ခုကဘာလို့တာတော့ပဝန်းကျင်နဲ့ဆက်သွယ်ရေးကိစ္စတွေကိုဆောင်ရွက်တယ်ဟုတ်ပြီနော်အဲ့ဒီမှာတဆင့်တက်ပြီးတော့ပြောအောင်မယ်အဲ့ဒီနာမဓာတုခေါ်တယ်ပါတယ်လို့နန္ဒကအဲ့ဒီနန္ဒကလေးဟာတဲ့သူကတိတဲ့တဘာဝကိုနန္ဒလူခေါ်နေတာတဲ့တိတာတဲ့မကဘူးတဲ့သူဟာတိတဲ့အလုပ်လဲလုပ်နိုင်တယ်တဲ့မှတ်တဲ့အလုပ်လဲလုပ်နိုင်တယ်ခံစားတဲ့အလုပ်လဲလုပ်နိုင်တယ်စိတ်စောတိုက်တွန်းတဲ့အလုပ်လဲလုပ်တယ်အဲ့ဒီနန္ဒတဘာဝစွမ်းအား၄မျိုးစလုံးကိုအလုပ်လုပ်ပြီးတော့မြင်ကိစ္စကိုဆောင်ရွက်ပေးတယ်ကြာကိစ္စကိုဆောင်ရွက်ပေးတယ်အဲ့ဒီအချက်ကိုတည်တည်ချာချာသိရမယ်မြင်ကိစ္စဆောင်ရွက်တော့ဆိုတာတခုတည်းမဟုတ်ဘူးဘာနဲ့တော့သိမှုမှတ်မှုခံစားမှုအထုံမှု၄မျိုးနဲ့ဆောင်ရွက်ပေးတယ်မြင်ကိစ္စကိုဆောင်ရွက်ပေးတယ်လို့ကြာကိစ္စကိုလည်းပဲဆောင်ရွက်ပေးတယ်ဟုတ်ကဲ့လားသို့တော်တဲ့အဲ့ဒီအဓိကအရေးကြီးဆုံးသောဒီနံကိစ္စကိုဆောင်ရွက်ပေးနေတဲ့နန္ဒဟာတဲ့ယုတ်တကယုတ်ထဲမှာပါတဲ့မျက်စိအားနားအားတို့ကကုညီယုံကုညီတာတဲ့အဟုတ်ဝိညာဏဓာတ်လေးဖြစ်လာဖို့ကတော့တဲ့မိမိပြုတ်ထားသောကံစွမ်းအားကြီးကတကယ်ထောက်ပံ့နေလို့အဲ့ဒီဝိညာဏဓာတ်ကလေးကထွက်ထွက်လာတာအဲ့ဒီအချက်ဒီအရေးကြီးဆုံးသောအချက်သိထားရမယ်နော်အဲ့ဒီဟာထွက်လာသမျှသောပါတယ်နာမဓာတုခေါ်တဲ့နန္ဒတိုင်းနန္ဒတိုင်းဒီဘလူစွမ်းအားနဲ့ထွက်လာတာကံစွမ်းအားနဲ့ထွက်လာတာတဲ့ဟုတ်ကဲ့လားအဲ့ဒီမှာတကားအတုံနှုံလေးကိုသေချာကွဲပြားအောင်ကြည့်ဟောဒီကံစွမ်းအားဆိုတဲ့စွမ်းအားကအကြောင်းတရားနော်ထွက်ပေါ်လာသောနာမဓာတုကအကျိုးတရားအဲ့ဒီအကျိုးတရားဖြစ်သောဝိညာဏဓာတ်ကိုတဲ့ဝိပါကဝိညာဏဓာတုလို့နာမည်ပေးဟုတ်ကဲ့လားအကျိုးဖြစ်သောတိစိတ်အကျိုးအဖြစ်နှင့်ပေါ်ထွက်လာသောတိစိတ်ဟုတ်ကဲ့လားဘသူရအကြောင်းတရားတော့ကမ္မတတ္တိဆိုသောကံစွမ်းအားကအကြောင်းတရားအဲ့ဒါကိုသေသေးချာချာညံနေမှပေါ်အောင်စဉ်းစားအရေးကြီးနေတာဘာအရေးကြီးနေတာတော့ဟောဒီစိတ်ဆိုသောစိတ်ဟာဘသူစွမ်းအားနဲ့ထွက်နေတာတော့ကမ္မတတ္တိစွမ်းအားကြောင့်ဟောဒီတိစိတ်တွေထွက်နေတာဗာတိစိတ်တို့မြင်တိစိတ်ကြာတိစိတ်အနန္တိစိတ်အယတာတိစိတ်အတွေ့တိစိတ်ဟောဒီ၅မျိုး
Eri ngamyu bakhorun vipaka vinyin ngamyu. No? Eri vinyin ngamyu re. Bidua thaupan pe nira rung. Kanswa aga. Thaupan pe nira. Eri lu. Ati ati pshito. Vinyana dhamya. Potwa la aung. Thaupan don. Kamatati ko. Senaka. กามตัตติหลูขอว่าเด้อะหะติติจาจามัทธาเนาะสนกกามตัตติกจิตสุปปัมมาตะเกผิดนี่โตบ่าเด้อมีนติไสชาติไสอนันติไสอยาตาติไสอตุติไสเตโกถั่วปอลาเอาทอดปั่นไปนี่บ่าเด้อะหิตะบอกูติอ่องลุบบ่าหอกกะล่ะ Eri ma mien suang apsiang lu bide miesiye sekhu patara ga twette yu suang a. Eri suang a ga pada piora rung tiye la. Miesi achi di hori sekhu winyen li yati naimbu atwe tiya apsin ni. Thao pandi. Era gu di cha ma pare rung. Miesi achi ga thao pande sura miesi achi suang a. Ne alu alu to minti sekali di parer tiya apsin ne, no nyasi aji liya apsin daru tiya apsin ne thapane abu no nyasi aji ya tiya apsin ne thapane piwa parer asen yubayung asen ayunga minti sekali ko tiya apsin ne thapane Eri achati ha tiri jaja tita yame achye. Mienzai galeta khu pshite suraha pashima rung. Tiya shima, miya shima. Hakwala. Eri achyaunaya ma tiya ga bada rung. Achiyok sekhu patara. Miya ga bada rung. Sekhu yubayung. Yubayung, no? Eri tiya ne miya gu, mi piu piro ma, pa kaisa gu saunya daru. Emiyen kaisa, kaisa ye chaunya gu le, paincha tiya me, kaisa ga, miyen kaisa. Eri a time, tota dwara ma pshite, chati zey. How gala, era baron, tota winyana dhadu, tota vipaka winyana dhadu. Tuha tiya ga be maron, tota patara khore, Achiyo ma, mira ga baro, tada yung kore atam ma. How gala? Kaisa ga ba kaisa rung? Cha kaisa. Eri lo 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 nira, aching ka la apsin, bhe aching ma lo lo nijara rung. Pisuk pan tere ma turu lo lo nijara. Erare ha, paim paim cha cha, pya pya ta da, nyanhin singyen naimbo, tibyin nyam nyagu tina. Sekelete khu pshin lare su yin, khu pshin nere mienzei jyaze kelete ha pare rung. Pe chay ma pshin da rung, tisau bandere ma pshin da, pshin lare ma si rung, yatiya achiyong, piro ba rung, miya ayong, piro ba rung, lo ya me, kaisa, tuha ne tu, lo cha lo, tihari pshin da, hao gara. Ero erare u yere ji pyo nira, turu gu bakho rung, Pinsa winyana dhadu. Turu bakore. Pinsa winyana dhadu. Parero. Ngavado winyana dhad. Haula. Eri ngavado winyana dhadiya. Ba winyana dhadiru. Vipaka winyana dhadu. Eri vipaka lu tounne atwe dhaiwe patiru. Tuha kanswa aga thaupamma thwebolare nandapshilu tuhu bakhorung. Acho dhatu. How kala? Acho vinyana dhatu. Ero tuha vipaka vinyana dhatu lu khore. How we know? Eri achyau ngayin acho ri sannibu ngu ti on lukha. Kamatati iswa achyau vipaka vinyamya. ทั่วปอณีทีหอกล่ะตามันหมอบผู้ไอ้วิญญาณตัตติมาทั่วลายเห็นบ่ผิดหรือบ่
ဘာအလုံးမှမလုပ်နိုင်ဘူးမြင်လို့လည်းမမြင်ဘူးကြားလည်းမကြားဘူးအနံ့လည်းမသိအရသာလည်းမသိအတွေ့လည်းမသိတော့ဘူးဟုတ်ကဲ့လားသူတို့ကိုယ်တိုင်အဟုတ်ထွက်ပေါ်နေမှဘဝကိစ္စအဝဝကိုဆောင်ရွက်နိုင်တာဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာကံစွမ်းအားကနာမည်ဘယ်လိုပြီးတော့စနကကံစွမ်းအားစနကကံစွမ်းအားကထောက်ပံ့လို့ဘာတွေဖြစ်လာတာလဲ วิปากวิญญาณนี่ผิดล่ะเอริมาดุติยะตะเฉ่เสร็จပြီးတော့ပြောရမယ်စကားအရေးကြီးတယ်နန္ဒဖြစ်ပေါ်လာတော့လေဟောဒီပြင်စဝิญญဉ်များဖြစ်ပေါ်လာခြင်းကြောင့်ကမ္မတတ္တိမထွက်ပေါ်ဟုတ်ကဲ့လားအဲ့ဒါကိုတည်တည်ချာချာနားလည်အောင်စဉ်းစားเนาะ ငါးမျိုးစလုံးသောမြင်စိတ်ကြားစိတ်အတွေ့စိတ်အနံ့စိတ်အရသာစိတ်သူတို့ကဘာလုပ်ဝင်နေရတယ်လိုအပ်ချက်ကိုဖြည့်ဆည်းနိုင်ဖို့အတွက်ဒီစိတ်တွေကထွက်နေတာသူတို့ကဘသူအားနဲ့ထွက်လာတာတုန်းကံစွမ်းအားနဲ့ထွက်လာတာဒါကြောင့်မို့လို့သူတို့ကထပ်ပြီးတော့ကံစွမ်းအားမထုတ်လို့နိုင်ပါအဲ့ဒါကိုနားလည်အောင်လို့အရေးကြီးနေတာကံစွမ်းအားမထုတ်တော့ စိတ်များအဲ့ဒီငါးမျိုးဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုကံစွမ်းအားမထွက်တဲ့ဟာကိုဘာခေါ်တော့အပြာကတစိတ်ကံစွမ်းအားမထွက်တာကိုဘယ်လိုခေါ်လဲအပြာကတအဲ့ဒီမှာဒီအပြာကတဆိုတဲ့ကံစွမ်းအားမထွက်ခြင်းကဘယ်နေရာမှာအလုလုပ်တာတော့ဝိပါကဝတ္တခေါ်တယ်ဝိပါကစက်မှအလုလုပ်တာ ဒါကြောင့်မို့လို့သူတို့ကိုဘယ်လိုခေါ်ရတော့ဝိပါကအပြာကတအေးအဲ့ဒီဝိပါကအပြာကတလို့ခေါ်တာဟာကံစွမ်းအားမထုတ်တော့အကျိုးဝိညာဏဓာမြဟုတ်ကဲ့လားအဲ့ဒါတွေဟာပိုင်ပိုင်ခြားခြားပြပြပါတာတိနာလေထားဖို့စိတ်ဖြစ်တော်လည်းပဲဘာမထွက်တော့ကံစွမ်းအားမထွက်ဘာဖြစ်လို့တော့သူတို့ကိုယ်တိုင်က ကံဤစွမ်းအားကြောင့်ထွက်ပေါ်လာသောအကျိုးဝိညာဉ်များဒါကြောင့်မလို့သူတို့ကိုပါခေါ်တော့ဝိပါကဝိညာဏဓာတုသူတို့ဟာကံစွမ်းအားမထွက်ခြင်းကြောင့်ဝိပါကအပြာကတနားလည်ပြီအဲ့ဒါကိုတည်တည်ချာချာပြောနေရတဲ့အချက်ကသူတို့မှမဖြစ်ရင်ဘဝကိစ္စကိုဆောင်ရွက်လို့မရဘူးသူတို့ဘာလို့ဖြစ်နေတာတော့အပြင်ပကရှိသမျှအာယုန်တွေကတလဟော ဝင်နေတာမဝင်ဘူးလားအေးဝင်တိုင်းဝင်တိုင်းဘာတွေဖြစ်နေတာရောစဉ်းစိတ်တွေဖြစ်တဲ့ကြားစိတ်တွေဖြစ်တယ်ဟုတ်ကဲ့လားအနံ့စိတ်ဖြစ်တယ်အတွေ့စိတ်ဖြစ်တယ်နောက်စားတော့အရသာစိတ်တွေဖြစ်တယ်အဲ့ဒီစိတ်တွေမှမဖြစ်ရင်ဘဝကိစ္စဆောင်ရွက်လို့ကိုမရဘူးသူတို့ဘာတွေရောအခြေခံအဲ့ဒီအခြေခံတွေဟာအကျိန်ဖန်များစွာမရေမတွက်နိုင်အောင်တွေ့ထိသိမြင်ခဲ့ရတာမဟုတ်လား အဲ့ဒီတွေ့တိသိမြင်တဲ့ကိစ္စတွေမှာသဘာဝတရားကဟောဒီသိတဲ့သဘောမှတ်မိတဲ့သဘောခံစားတဲ့သဘောထပ်တလဲလဲတွေ့လာတော့အတွေ့တွေနဲ့အတွေ့တွေကလည်းဘာဖြစ်တော့စွဲတယ်အခါဒီကအရသာတွေကလည်းစွဲတယ်အနံ့တွေလည်းစွဲတယ်ယူပါယုံတွေလည်းစွဲတယ်တတ္တယုံတွေလည်းစွဲတယ် အဲ့အဲ့ဒီလိုစွဲနေတဲ့အစွဲကဘာရဲ့တဘာဝတုန်းနန္ဒရဲ့တဘာဝအဲ့ဒီနန္ဒကဆွဲတယ်လို့ပဲယုတ်တကလည်းသူနည်းနဲ့သူစွဲတယ်အဲ့ဒီအစွဲတွေကဘာလို့ဖြစ်တာတော့ထတ်တလဲလဲရိုက်ခတ်နေခြင်းကြောင့်နံခန္ဓာမှာအစွဲဓာတ်တွေပေါ်တယ်ယုတ်ခန္ဓာမှာလည်းအစွဲဓာတ်တွေပေါ်တယ်အဲ့အဲ့ဒီအစွဲတွေတဲ့ သူတို့ကစွဲကနေပြီဆိုတော့တဲ့အဲ့ဒီစွဲကနေတဲ့အစွဲတွေကိုတဲ့ပါဠိစကားကဘယ်လိုခေါ်တော့ဥပါဒံเนาะအဖွဲ့ကြီးနဲ့စွဲကသွားတော့ဘာခေါ်တော့ဥပါဒာနဲ့ခန္ဓာအဲအဲ့ဒီအစွဲတွေဟုတ်ကဲ့လားဘာဖြစ်လို့စွဲတာတော့ထပ်တလဲလဲတွေ့ကြုံရလို့အတိတွေလဲစွဲတယ် မှတ်ထားတာတွေလည်းစွဲတယ်ခံစားထားတာတွေလည်းစွဲတယ်
ထုတ်ထားတာတွေလည်းစွဲတယ်။ယူဘက်ခန္ဓာကလည်းသူ့ဟာနဲ့သူစွဲတယ်။အဲ့ဒီတော့အစွဲခန္ဓာပဲနှမျိုးလို့ငါးမျိုးအဲ့တော့ဘယ်လိုခေါ်တော့ပြင်စဥပါဒာနဲ့ခန္ဓာအစွဲခန္ဓာငါးမျိုးဒီအစွဲခန္ဓာ၅မျိုးကရိုးရိုးလေးပဲပြင်အခုသင်ယူတာသို့တော့စွဲပုံစွဲနည်းရဒီစိတ်တို့ရဲ့သဘောဟာရိုးရိုးလေးပဲစိတ်ကရိုးရိုးလေးပဲဘယ်လိုရိုးတာသိရလားမြင်ရင်မြင်တဲ့အတိုင်းသူပါလောက်ထားတာနော်သိတယ်မှတ်တယ်ဟုတ်ကဲ့လားမြင်ရင်မြင်တဲ့အတိုင်းသိတယ်မှတ်တယ်ကြားရင်ကြားတဲ့အတိုင်းသိတယ်မှတ်တယ်အဲ့ဒီမှာရိုးရိုးလေးအတိတ်ပဲကိုပြောမယ်မျက်စိဖွင့်ကြည့်ဟောဒီမြေပြင်ကြီးကမြင်တဲ့မြေပြင်ကြီးကအပြားကြီးအဲ့တော့ဘာမှတ်ထားတာဒီမြေပြင်ကြီးကအပြားကြီးလို့မှတ်ထားတာမှားသလားမမှားပါဘူးမြင်တဲ့အတိုင်းမှတ်တာမဟုတ်လားအေးအဲ့လိုပဲကြားသမျှကိုလည်းကြားတဲ့အတိုင်းမှတ်တာအနံ့ရသမျှကိုလည်းပဲအနံ့တိုင်းမှတ်တာအရသာတွေးသမျှလည်းအရာဓာတ်အဲ့ဓာတ်တွေအကုန်လုံးသူဒီလိုပဲမှတ်တာပဲရိုးရိုးမှတ်တာပဲဟုတ်ကလားအေးအဲ့ဓာတ်တွေမကားဘူးဘာတွေပဲမှတ်တုံအမိနာမအမျိုးမျိုးလည်းပဲဘာဖြစ်တုံမှတ်လာမှတ်တော့အဖေကဘယ်သူအမေကဘယ်သူငါနာမည်ကဘယ်သူဓာတ်တွေရောမှတ်ဘူးလားအေးရိုးရိုးပဲပြိုးသမျှကိုသူဘာလုပ်တာတုံကြားသမျှကိုမှတ်ထားတာမြင်သမျှကိုမှတ်ထားတာတွေ့သမျှကိုမှတ်ထားတာအဲ့လိုထတလဲလဲမှတော့မှတ်တာတွေရလဲဘာဖြစ်တုံးစွဲအဲ့ဒီမှာမှတ်ထားတဲ့အမှတ်တွေမှတဲ့ဘာတွေပါလာတော့နဲ့တဘာဝအတိုင်းတွေ့တဲ့ပူရာမှတ်တဲ့အေရာမှတ်တဲ့ချူရာမှတ်တဲ့ချင်နာမှတ်တဲ့ဖြူရာမှတ်တဲ့မဲရာမှတ်တဲ့ဒါတွေမကဘူးဘာတွေလဲမှတ်တုံးငါတငယ်ချင်းမောင်ဖြူမတ်ဖြူမတ်ညိုဟုတ်လားမောင်ညိုအဲ့ဒါတွေလည်းသူမှတ်တယ်ငါအဖေဘယ်သူငါအမေဘယ်သူငါဦးလေးဘယ်သူငါပါကြီးဘယ်သူငါဆရာဘယ်သူဒါတွေလည်းမမှတ်ဘူးလားမှတ်တယ်အဲ့ဒါတွေကဘာတွေတော့အမည်နာမတွေနာမတွေလည်းပဲမှတ်ထားတယ်နာမည်တွေလည်းအမျိုးစုံအဲ့ဒီမှာအယောင်အဆင်းနဲ့ပတ်သက်လို့မှတ်ထားတဲ့နာမည်တွေ